ီတော့မမောက်ရက်လူငယ်တွေပဲမဟာတရားပြိုင်လူကြီးချက်ချုံကတရားတရားထိုင်ကုသိုလ်တွေစုဝေးလို့ချမ်းမစေသာရွှေအင်းနဲ့စလူတီတာလက်နဲ့ကောင်းဝင်စားချိုးပြီးတော့ချောင်းပြီးတော့ချက်ပြီးထောက်တဲ့အဲစင်မောကကချက်ကလက်သမီးအောင်ရက်အောင်ဘူပြဲကယူတဲ့ရှစ်မသိအောင်ထွက်အောင်တကြမင်းတိသွားလို့ရက်စီးအောင်လို့လက Now name my son.